လုံးများသောအခါမှာဖះကိုမစ်တက်တယ်ဆိုတာကိုဖះကသိတယ်။နစ်စင်သက်တာမှာစာရေးဝွရေးနေရေးအတွက်ယုံပန်းရသောအခါမှာလူတွေအရင်အလုံးများသောမြို့ကြီးမှာနေသောအခါမှာဖះသခင်နဲ့ဝေးကွာသွားနိုင်တယ်ဆိုတာကိုဖះကသိတဲ့အတွက်ကြောင့်ဒီအပုံလေးကိုပေးခဲ့ခြင်းပဲဖြစ်ပါတယ်။ဝွရေးကြီးရဲ့အတွက်လူဝန်းစာကိုရှာနေသောအခါမှာဤကဘာမြေကြီးမှာကျမတို့ကိုဖះနဲ့ဝေးကွာစေမယ့်အနောက်ရှက်တဲ့အများကြီးရှိနေတယ်။အဲ့ဒါကြောင့်မို့နစ်စင်သက်တာမှာဘယ်အရာကအရေးကြီးဆုံးဖြစ်တယ်လဲဆိုတာကိုနားလည်ဖို့ရန်အတွက်ဖယားသခင်ကလူတွေသူ့ကိုလုံးဝမမေ့သွားအောင်ဥပုံလေးကိုပေးခဲ့ပါတယ်။ခမရကျန်ကဲ20အငယ်8ကနေ17မှာဥပုံလေးကိုတန့်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လော6ရက်ပတ်လောအလုံးမျိုးကိုစူးစား၍လှုပ်ဆောင်လောတတမနေ့ရက်သည်တင်းဖယားသခင်ထာရဖယား၏ဥပုံလေးဖြစ်၏ထိုနေ့၌တင်မဆာ၍တင်းသားသမီးကျွန်ရောက်ကြမိမတရိစ္ဆာန်တင်းတကားအတွင်း၌နေသောဧသည်အာဂန္တုသည်အလုံးမလုံးရအတောင်းမူကားထာရဖယားသည်မိုးကောင်းခင်မြေကြီးသမုတ်တရာအယက်ယက်ရှိသမျှတို့ကို6ရက်တွင်ဖန်ဆင်း၍တတမနေ့ရက်၌ငြိမ်ဝှက်စွာနေတော်မူ၏ထိုကြောင့်ထာရဖယားသည်တတမနေ့ရက်ကိုကောင်းကြီးပေး၍တန်ရှင်စေတော်မူ၏ဤကဘာလောကမှာရှိသောလူသားတိုင်းအားလုံးကဥပုံနှစ်ကိုသတိရအောင်မြင်နေတဲ့ဆိုင်ဤကဘာမြေလောကကြီးမှာဖျားမက်တော်သူတွေဖျားမရှိဘူးလို့ပြောတော်သူတွေရှိလာမှာမဟုတ်ပါဘူး